Okay TBH Labs ကနေကြိုဆိုပါရစေကျွန်တော်တို့ Android tablet တွေထဲမှာဆိုလို့ရှိရင် iPad Pro နဲ့ direct ရှင်လို့ရတဲ့ဟာသိမရှိဘူးလက်ချိုးယူလို့ရတယ်ပေါ့နော်ဒါအဲ့ထဲကတစ်ခုက Samsung Galaxy Tab S8 Ultra ဆိုတဲ့ကောင်ဒါပေမဲ့ဒီကောင်က iPad ထက်တောင်နည်းနည်းပိုပြီးတော့နာမည်တဲ့အတိုင်းပဲ Ultra ဖြစ်သေးတယ်ဆို mobile data သမားတွေအတွက် short review လေးအရင်ပြောပြမယ်ပေါ့နော်ဒီ tablet က performance ကောင်းတယ် size ကြီးနေရာစုံမှာသုံးလို့ရမယ့် Android flagship tablet တစ်လုံးပေါ့နော်ဈေးက24သိန်းဝန်းကျင်လောက်ရှိတယ်ဆိုတော့မသေးဘူး iPad Pro လိုမျိုး functionality မျိုးကိုသုံးချင်တယ်ဒါပေမဲ့ Android မှာ Android ဆိုလို့ရှိရင်ရွေးချယ်စရာလောလောဆယ်မှာဒီကောင်ရှိမယ်သူ့မှာ Snapdragon 8 Gen 1 SoC ရဲ့ 8GB RAM 128GB storage ရဲ့ micro SD cache slot လေးပါတယ်ပြီးတော့14လက်မှ 120Hz OLED display ပါတယ် S Pen နဲ့တစ်ခါလေးပါပြီးသား battery ကလည်း 11200 mAh ကိုမှ 45W fast charging ရမယ်speaker ကလည်းလေးလုံးနေပဲဆိုတော့ကျွန်တော်တို့ video တွေပဲထိုင်ကြည့်အလုပ်ပဲလုပ်ဒီ display ရော performance ကောမိုက်တယ်ဒါပေမဲ့ software မှာကပြောစရာလေးတွေရှိတယ် software အားနည်းချက်လေးတွေပေါ့ဒီတက်ပိုသိချင်တယ်ဆိုလို့ရှိရင်တော့ video အဆုံးနဲ့ထိကြည့်ပြီးတော့ full review ကိုကြည့်မျှော်လိုက်ပါအဲ့လက်ကွယ်Okay ပထမဦးဆုံးက lineup brief ပေါ့နော်ဒီ Samsung မှာ Tab S8 series ကဒီကောင်ဈေးအကြီးဆုံးနဲ့ size အကြီးဆုံး model တခြားပိုဈေးသက်သာတာဆိုလို့ရှိရင် Tab S8 ရဲ့ S8 Plus ရဲ့ဆိုပြီးရှိမယ် Tab S8 ကသူက17လက်မှပေါ့နော်Plus ကကျတော့12.4လက်မှ model 3လုံးမှာဆို SoC ကအတူတူပဲ Snapdragon 8 Gen 1ပဲပေါ့နော် RAM တို့ storage တို့ကွာမယ် display ကွာမယ် battery size ကွာမယ် general ကတော့အတူတူလောက်ပဲဆိုတော့ဒီ Tab S8 Ultra ရဲ့ design ကနေစပြောလို့ရှိရင်သူပေါ့ပေါ့ပါနဲ့ screen ကြီးကိုရအောင်လုပ်ထားတာပေါ့နော်သူရဲ့အထူက 5.5mm ပဲရှိတယ်အဲ့ဒါတော်တော်ကြီးပါတာကောင်းတယ်ဘာလို့လဲဆိုတော့သူက Samsung ကထုတ်ထားတဲ့ cover တို့ keyboard တို့နဲ့တက်သုံးပြီဆိုလို့ရှိရင်အရင်ထူမသွားလို့ကောင်းတယ်လို့ပြောတာဒီ tablet တစ်ခုလုံးကို aluminum နဲ့လုပ်ထားတာဆိုတော့ကင်လို့လည်းကောင်းတယ်ဒါပေမဲ့ဒီ tablet size နဲ့ဒါလက်နဲ့ကင်သုံးမှုဆိုတာမလွယ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ display လေးပြောရင်းနဲ့ဆက်ရှင်းပြမယ်သူရဲ့ display က ultra ဆိုတဲ့အတိုင်းပဲနည်းနည်းအဆုံးရောက်တယ်ပေါ့နော် Android tablet တွေမှာအကြီးဆုံးပဲ14.6လက်မှဆိုတာတကယ်တမ်းကကျတော့ laptop နယ်ပယ်တွေကိုရောက်နေပြီတော်တော်ကြီးကိုကြီးတဲ့ display resolution က2960 1848 16:10 ratio နဲ့ Super AMOLED 120Hz HDR10 Plus အကုန်ပါတယ် brightness ကလည်းကောင်းတယ်နောက်တစ်ခုကကျတော့ဒီ display ရဲ့ဘေးပေါင်တွေကအရန်ကိုပါတော့ webcam ကို notch နဲ့လုပ်ပေးလိုက်ရတာမျိုးဖြစ်နေတယ်ပေါ့နော်ဒါပေမဲ့ဒီလောက် display ကြီးသွားတဲ့ခါကျတော့ဒီ notch ကမသိတာတော့ဖြစ်ဆက်ပြီးတော့ပြောချင်တာဒီ tablet ကဘလို့မှလက်နဲ့ကင်သုံးမှုအတွက် design လုပ်ထားတာမဟုတ်တာသိကြတယ်ဘာလို့လဲဆိုတော့ဒီလောက် screen ကြီးကိုလက်ထဲမှာကင်ထားဖို့အတွက်လက်တင်စရာနေရာကိုမရှိတာဒါမကောင်းတဲ့အချက်တော့မဟုတ်ဘူးကိုယ့်လက်ထဲရောက်လာလို့ရှိရင် screen ကြီးပဲမြင်ရတာပေါ့နော်ဘေးပေါ်မှာအရင်ပါနေတော့လက်နဲ့ထိလိုက်ရင်ဟိုထိဒီစီနဲ့လုံးဝအဆင်မပြေတဲ့အထိပဲဆိုတော့ဆိုတော့ဒီ tablet ကိုလက်ထဲမှာကင်သုံးနေတယ်ဆိုလို့ရှိရင် Tab S8 Ultra စာ S8 တို့ S8 Plus တို့အဲ့ကောင်တွေကိုရွေးတာအနေနဲ့ပိုအဆင်ပြေလိမ့်မယ်တော့ unlock လုပ်ဖို့အတွက် under display fingerprint scanner ပါတယ်ဆိုတော့ဖုန်းတွေမှာလိုပဲပေါ့ဗျာဘာမှသိပ်မထူးဆန်းဘူးပေါ့ကင်မရာမှာလည်းအဲ့လိုပဲအရန်ကောင်းနေတဲ့ကင်မရာတွေတော့မဟုတ်ဘူးသူရဲ့ rear camera က30 megapixel ရဲ့6 megapixel ultra wide ဆိုပြီးနှလုံးပါတယ်ဒါပေမဲ့ဒီကင်မရာတွေမှာဟိုဖုန်းတွေမှာလိုထည့်ထားတာမဟုတ်ဘူးဗျာသိလားသူတို့မှာကင်မရာထည့်ပေးထားတယ်ဆိုတာစာရွက်စာတမ်းတို့ရုံးမီတင်မှာ whiteboard ကိုဓာတ်ပုံရိုက်ဖို့တော့အဲ့လောက်အနေနဲ့ထည့်ထားတာ front camera ကလည်းနှလုံးပါတယ်12 megapixel wide ရဲ့12 megapixel ultra wide ရဲ့ ultra wide ကကြတော့ဒီ auto framing feature အတွက်ပါလာတာဆိုတော့ video call တွေမှာအသုံးဝင်တယ်ပေါ့ front camera ရဲ့ quality လေးကတော်တော်ကောင်းတယ် video call လုပ်မယ်ဆိုလို့ရှိရင်သူများထက်ပိုပြီးတော့ကြီးလင်းလေးဖြစ်သွားတာပေါ့ okay အဲ့ဆိုလို့ရှိရင်သုံးရတဲ့ခံစားချက်ပါနော် user experience ဘိုင်းပေါ့အဲ့ဒီဘက်ကိုဆက်ပြောမယ်ဒီ tablet ကတေးကိုကွေးလေးတော့မဟုတ်ဘူးဆိုတော့သူထည့်ဖို့အတွက်နေရာပေးရတယ် media consumption လုပ်ဖို့အတွက်ဆိုလို့ရှိရင်သူ့မှာ kickstand cover တစ်ခုလိုတယ် speaker က၄လုံးပါတာဟိုမှာ June 5 8kg ဆိုတော့အတန်ကတော့ထုံးစံတိုင်းမပြောစရာမရှိဘူးဒီ tablet ပပတစ်လုံးလေးထဲမှာတော်တော်လေးကိုကောင်းတယ် iPad Pro တွေနဲ့တော့တိတ်မကွာဘူးပေါ့နော်ထားပါတော့သူရဲ့ဒီအလေးချိန်က 1.6 ပေါင်ပဲရှိတယ်ဆိုတော့သူ့ကြီးပဲတည်သွားမယ်ဆိုလို့ရှိရင်မလေးဘူးဒါပေမဲ့ Samsung cover keyboard cover ပေါ့နော်အဲ့ကောင်တက်လိုက်မယ်ဆိုလို့ရှိရင်3ပေါင်လောက်ဖြစ်သွားမယ်ဒါပေမဲ့ဆိုရင် laptop တစ်လုံးစာနီးပါပေါ့နော်
ဒါနဲ့ဒီ Tab S8 Ultra မှာ laptop တစ်လုံးလိုမျိုးသုံးလို့ရမယ် Dex mode ပေါ့နော်ကျွန်တော်တို့ S22 Ultra တို့ပါတော့အဲ့ကောင်ဒီမှာသုံးတဲ့ Dex mode ပေါ့အဲ့ကောင်ပါတယ် Dex mode ကသူက keyboard နဲ့တွဲသုံးလို့မှအရသာရှိတာဆိုတော့ keyboard မှာလည်းသူက Dex button လေးပါတယ် keyboard ကတော့ဒီ typing လုပ်ရတဲ့ experience ကတော်တော်ကောင်းတယ်ဒါပေမဲ့ဒီနေရာမှာဖြစ်ပြောချင်တာ Samsung အနေနဲ့ဒီ tablet ကိုမြန်မာနိုင်ငံအတွက်တရားဝင်သွင်းနေဆိုပေမဲ့ keyboard နဲ့မြန်မာလိုစာရိုက်လို့မရဘူး system ထဲမှာဒီ keyboard အတွက်မြန်မာလို support မပါဘူးဒါ software update နဲ့ဖြည့်ရှင်းလို့ရတယ်ဆိုတော့တိတ်တော့ပြဿနာမဟုတ်ပေမဲ့လောလောဆယ်တော့ပြဿနာပဲဆိုတော့အဲ့ဒီပြဿနာကိုဘယ်လိုဖြည့်ရှင်းမလဲဆိုတော့ NZ မြန်မာ keyboard ဆိုတာလေးကိုထည့်ပြီးတော့ keyboard hardware အတွက်မြန်မာလိုတော့ရိုက်လို့ရတယ်ဒါပေမဲ့ keyboard layout ကမစုံဘူးဆိုတော့လောလောဆယ် Unicode ရိုက်မယ်ဆိုလို့ရှိရင်တွေ့ထိုးကိုနောက်မှရိုက်ရတဲ့ layout ပဲရမယ် Zoji layout ဆိုလို့ရှိရင်တော့အဆင်ပြေတယ်ဆိုတော့မြန်မာလိုစာရိုက်ပြီးတော့အလုပ်လုပ်ရမယ်စာရိုက်တဲ့အလုပ်ကိုအဓိကလုပ်ရမယ်ဆိုလို့ရှိရင်လူတော်များများတက်ဒီ tablet က ready မဖြစ်နေသေးဘူးပေါ့နော်ဒါကို Samsung ဘက်က software update တစ်ခုခုနဲ့ဖြည့်ရှင်းပေးလာမှပဲဒါအဆင်ပြေလိမ့်မယ် keyboard မှာပါတဲ့ trackpad ကကြတော့သူကgesture support ပါတယ်ပေါ့နော် three finger swipe တို့ပါတော့အဲ့ဒါနဲ့ app တစ်ခုနဲ့တစ်ခုကိုကူးလို့ရတယ် multitasking view ခေါ်လို့ရမယ် Dex mode မှာကျတော့ Windows ရဲ့အများကြီးကိုဖွင့်ပြီးတော့ trackpad လေးနဲ့အလုပ်လုပ်လို့ကောင်းတယ်တော့အဲ့ experience က computer ဆန်တယ်ပေါ့နော် app တွေအများကြီးတစ်ပြိုင်တည်းဖွင့် floating window တွေဖွင့်ထားလို့ရတာလုပ်လို့ရအများကြီးပဲဒါပေမဲ့ဒီ Dex mode မှာကောင်းတဲ့အပိုင်းနဲ့မကောင်းတဲ့အပိုင်းဆိုပြီးတော့ခွဲပြောပေးမယ်ဆိုတော့ကောင်းတာကိုအရင်ပြောရမယ်ဆိုလို့ရှိရင် Dex mode ကဒီလောက် screen ကြီးတဲ့ tablet တစ်လုံးအနေနဲ့ကတော်တော်လေးအနှစ်ကြတယ် Dex mode သုံးနေတော်တော်ကြာလာလို့ရှိရင် Android tablet တစ်လုံးကိုသုံးနေတာလည်းတော့ခင်ဗျာမထင်ရလောက်အောင်အရသာရှိတယ်ပေါ့နော်ဆိုတော့ခင်ဗျာဒီ computer မှာသုံးနေကြ trackpad gesture တော်တော်များများဒီမှာသုံးလို့ရတယ်ဥပမာဒီ app Windows bar ကိုနှစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင် fit to screen ဖြစ်သွားတာတို့နှစ်ချက်ပြန်ထိလိုက်ရင်ပြန်သေးသွားတာတို့အဲ့လိုပဲ Windows snapping နေလည်းလုပ်လို့ရတယ်ပြီးတော့ file တွေကိုတနေရာကနေပြီးတော့တနေရာကို drag and drop လုပ်လို့ရတယ်ဒီတိကတော့ computer တစ်လုံးနဲ့ဘာမှသိပြီးတော့မထူးကြဘူးဆိုတော့ဟုတ်ပါပြီ desk ကိုနေတိုင်းသုံးမယ်နေတိုင်းဒီ tablet ကို computer တစ်လုံးလုံးသုံးမယ်ဆိုလို့ရှိရင်အဆင်ပြေတဲ့ level တစ်ခုတော့ရှိတယ်ဒါပေမဲ့ computer တစ်လုံးကိုတော့ဒီ tablet ကအစားထိုးလို့မရဘူးဘာလို့လဲဆိုတော့ desk mode မှာလိုအပ်နေတာတွေအများကြီးရှိနေသေးတယ် okay ဆိုတော့ desk mode က computer တစ်လုံးလုံးဖြစ်အောင်လုပ်ပေးထားတာဆိုပေမဲ့ तू မလုံနိုင်တဲ့အပိုင်းလေးတွေရှိတယ်သူ့မှာကန့်သက်ထားတဲ့အပိုင်းတွေအများကြီးရှိတယ်ပေါ့နော်အရင်ဆုံးတစ်ခုကတော့အောက်က test bar မှာ app တွေကိုအများကြီးပင်လုပ်ထားလို့မရတဲ့ကိစ္စအတော်တော်ဆိုးတယ် laptop တစ်လုံးလုံးသုံးနေတယ်ဆိုတော့ဒီ test bar မှာ app တွေကိုပင်လုပ်ထားခြင်းတယ်ဗျာမြန်မြန်ဖွင့်လို့ရခြင်းတယ်ပြီးတော့ desktop မှာလည်းရှုပ်ရှက်ခက်မနေခြင်းလေအခုက app 5ခု6ခုဝန်းကျင်လောက်ဒီပဲပင်လုပ်လို့ရတယ်ဘာလို့လဲဆိုတော့ test bar ကိုယ်တိုင်ကဒီနေရာလွတ်အများကြီးမရှိနေလို့ပေါ့နော် test bar ကနေရာမလောက်ဘူးဖြစ်နေတာပေါ့ okay ရတယ် app တွေကို folder လုပ်ပြီးတော့ test bar မှာပေးထားရင်ကောင်းပြီလို့တွေးကြည့်တယ် folder ကိုတွားထားကြည့်တယ်ဒါပေမဲ့မရဘူးဒါနဲ့တော်တော်လစ်နေပြီတော့ဒီနေရာမှာပြောရမယ်ဆို design ညံ့နေလို့ပြောရမှာပေါ့နော် software design ညံ့တာပေါ့ဒါကတကယ်ကို Samsung ကအကောင်းဆုံးလုပ်နိုင်တာဟုတ်ရဲ့လားလို့တော့တန်တရားဖြစ်မိတယ်ပေါ့နော် folder ကိုပေးလုပ်ခွင့်ပေးလိုက်တော့ဘာဖြစ်သွားမှာလဲ Android phone မှာတော့မှဗျာအောက်က dock မှာ folder ထားလို့ရသေးတာပဲဘာကိစ္စဒီ tablet ကြီးအကြီးကြီးမှာမရတာလေပေါ့နော်ထားလိုက်ပါတော့ app တွေအများကြီးထားလို့မရဘူးဟုတ်ပြီအဲ့ဒါဆိုလို့ရှိရင် test bar မှာပါတဲ့ cloud တွေကိုဖြုတ်ပြလို့ရလားစူးစမ်းကြည့်တယ်မရပြန်ဘူး okay ဖြုတ်လို့မရဘူးဆိုရင်တော့မှဗျာ keyboard တက်လိုက်ရင်တော့ test bar ပေါ်က cloud တွေများမရှိနေသေးတော့ဘာလို့လဲဆိုတော့ test bar ပေါ်မှာပါတဲ့ cloud တွေအကုန်ပါတယ် home menu volume အတိုးအကျယ် mute screenshot language switcher အကုန်လုံး keyboard function row မှာအပြည့်ပဲအဲ့လိုပါနေရတော့မှပဲ software button တွေကိုဖြုတ်ခွင့်မပေးဘူးအဲ့ဆိုဘာလို့ keyboard မှာအဲ့ဒီ button တွေထည့်ပေးထားသေးလဲဆိုဘယ်လိုပြောမလဲဒီနေရာမှာ hardware နဲ့ software နဲ့ကောင်းကောင်းဘယ်လိုပြောမလဲ link ဖြစ်ပြီးတော့အတူတူအလုပ်လုပ်နေတယ်လို့မခံစားရဘူးအဓိက user ကိုဘာမှပြင်ခွင့်မပေးထားဘူးဘာမှမထိနဲ့ဒီတိုင်းပဲသုံးဆိုတဲ့ပုံစံမျိုးဖြစ်နေတယ်ပေါ့နော်ဒါ test bar တစ်ခုတည်းနေမဟုတ်ဘူးဘာလို့လဲဆိုတော့ setting တွေကိုဝင်ကြည့်လိုက်လို့ရှိရင်လည်း desk mode အတွက်ပြင်လို့ရတဲ့ setting တွေများများဆဆမပေါ့အရင်က basic ဖြစ်တဲ့ဟာတခုပြောပြမယ် desktop မှာရှိနေတဲ့ app တွေရဲ့ icon size တွေ grid တွေအဲ့ဒါတွေကိုတော့ပြင်မှု setting မပေါ့ဆိုပြီးဖုန်းမှာပါတယ်ပြောရင်ဒါ Android tablet ဗျာ Android tablet ကိုဝယ်တဲ့သူဆိုတာ customize လုပ်လို့ရတာကိုလိုချင်တဲ့သူအခုက customize လည်းပေးမလို့ဘူးသူပေးသုံးထားတဲ့ဟာကလည်းအဆင်ပြေနေလားဆိုတော့လည်းအဆင်မပြေနေဘူးဆိုတော့ဒီ desk mode ကလူများအတွက်ဘယ်လိုပြောမလဲအပြည့်စုံတဲ့အရာတစ်ခုတော့မဟုတ်နေဘူးဒီတဲ့အများကြီးပို့ပြီးတော့ improve ဖြစ်ဖို့လိုသေးတယ် improve လုပ်ဖို့အတွက်ကိုလည်း headroom တွေအလူကြီးကျန်နေသေးတယ်ဆိုတော့ desk mode ကိုအနှစ်ချုပ်ပြောချင်တာ daily သုံးမယ်ဆိုလို့ရှိရင်အဆင်ပြေလားဆိုပြည့်တယ်ဒါပေမဲ့ကိုယ်စိတ်ကြိုက်ပြင်ဆင်ခွင့်မရတဲ့ကိစ္စကိုတော့ခင်ဗျာလက်ခံပါရမယ်လက်မခံနိုင်ဘူးဆိုလို့ရှိရင်တော့ desk mode ကိုဘယ်လိုမှသဘောကျမှာလို့မထင်ဘူး okay ထားပါတော့ desk mode ကအနေနဲ့ရှေ့သွားပြီပေါ့နော် Tab S8 Ultra ကိုတာမန် tablet တစ်လုံးအနေနဲ့ပဲဆက်သုံးကြည့်တာပေါ့ okay
ဆိုဒီ tablet 6 ultra ကို keyboard ဖြုတ်ပြီးတော့ရိုးရိုးတာမန် tablet တစ်လုံးအနေနဲ့သုံးကြည့်တယ်ဒီမှာထင်ထားတာလောက်တော့မဆိုးနေဘူးပေါ့နော် keyboard ကိုဖြုတ်ပြီးတော့ kickstand နဲ့ပဲသုံးလို့လည်းမဆိုးပါဘူးကောင်းပါတယ်စပွဲပေါ်မှာတင်သုံးတာတော့ jamming ပေါ်မှာချသုံးတာမျိုးတို့အတွက်ကတော့ပို့ပြီးတော့ ideal ဖြစ်လိမ့်မယ်ပေါ့နော်ပေါင်ပေါ်မှာတင်သုံးလို့ရပါတယ် software experience က desk mode မှာလိုမျိုးအရင်ပြောစရာမရှိဘူးဒါပေမဲ့လိုနေတဲ့အပိုင်းတွေကတော့ရှိနေတော့မယ်ဥပမာအဖြစ် software volume control က tablet mode မှာဆိုလို့ရှိရင်လွယ်လွယ်ကူကူလုပ်လို့ရရင်ပိုကောင်းမယ်အခုက quick setting နဲ့ကိုသွား media output ဆိုတာကိုသွားပြီးတော့မှ volume ကိုချိန်လို့ရတယ်ဒီတဲ့ပို့လွယ်အောင်လို့ volume slider မှာ quick setting လေးတစ်ဆင့်ထည့်ပေးထားရင်ပိုကောင်းမှသိကြတယ်ဘာဖြစ်လို့မလုပ်ပေးထားလဲတော့မသိဘူး Samsung engineer ရဲ့ hardware clock ကိုပဲနှိပ်စေချင်တာထင်တယ်ဆိုတော့ Android tablet တစ်လုံးအနေနဲ့ပဲသုံးမယ်ဆိုလို့ရှိရင်ဒီ tablet ရဲ့ size ကအရန်ကိုကြီးတယ်ဆိုတော့သူ့ volume button တွေကိုတော်တော်နှိပ်ဖို့ကတင်မလားအဝေးဖြစ်နေတာပေါ့နော်ဟိုနေ့ကမှပင်ပန်းတာပေါ့ခလုတ်ကဒီ tablet ရဲ့ size နဲ့ရှင်လိုက်လို့ရှိရင်အရန်သေးနေတယ်လို့ power ခလုတ်နဲ့လည်းခဏခဏမှားနေမိတာများတယ်ဒါအချင်းရသွားပြီဆိုလို့ရှိရင်တော့တိတ်တော့ကိစ္စမရှိပါဘူးဆိုတော့ထားပါတော့သူရဲ့ software experience က tablet mode မှာလည်း multitasking ကိုဦးစားပေးထားတယ်ရှေ့တန်းတင်ထားတယ် app 2ခု3ခုဒီတိုင်းနဲ့ဖွင့် app 3ခုစလုံး screen တစ်ခုထဲမှာသုံးမှုအတွက်လုပ်ပေးထားတာမျိုးကောင်းတယ် web browsing လုပ်နေနဲ့ YouTube ဖွင့်ထားပြီးတော့notes လိုက်မှတ်တာမျိုးအဲ့မျိုးလို့ကောင်းတယ်ဆိုတော့သူရဲ့ normal tablet mode မှာ multitasking ရောပုံမှန် everyday use မှာရောအပြည့်ပြောစရာကြီးလို့သိမရှိလောက်ဒါပေမဲ့ app တချို့ widget တချို့ကတော့ဒီလို hardware အရန်ကောင်းနေတဲ့ tablet တစ်လုံးအတွက်အမိလိုက်လာဖို့အတွက်အများကြီးလိုနေသေးတယ်ဥပမာ Google News လိုမျိုး app ဆိုလို့ရှိရင်ဒီလောက် screen size tablet ကြီးတစ်လုံးအတွက် screen space ကိုအသုံးမချပေးနိုင်နေတာတွေရှိတယ်ဒါတော့ Samsung နဲ့မဆိုင်ဘူးဆိုတော့ app တွေကအဆင်သင့်မဖြစ်သေးတာဘာပြောမပြောဘဲနဲ့ channel လို့တော့မရဘူးလေဗျာဟုတ်တယ်မလား Google က tablet တွေဘက်ကိုပြန်လှည့်ကြည့်ပြီးတော့တည်တည်ချာချာလုပ်ပေးမှာပဲဒီလိုကိစ္စမျိုးတွေကအဆင်ပြေသွားမှာတော့သိကြတယ် Okay ဒီ tablet မှာအကောင်းဆုံးကတော့သူရဲ့ multimedia consumption capability ပဲ YouTube တွေ Netflix တွေ HBO Max streaming app တခြားသော content တွေကြည့်ဖို့အတွက်သူရဲ့ display တွေ speaker တွေသူရဲ့ kickstand တွေကအရန်အဆင်ပြေတယ်ဒီ mode မှာ S-Pen သုံးပြီးတော့ပုံဆွဲမယ်တခုခု create လုပ်ရှင်တယ်ဆိုလို့ရှိရင်လည်း perfect ပဲဥပမာခင်ဗျာ architect ဒါမှမဟုတ်interior designer တယောက်ဆိုလို့ရှိရင် sketching လုပ်ဖို့အတွက် app တွေရှိမယ်ဗျာနော်ဒီ app name တွေကို video မှာရေးပေးထားမယ်ဆိုခင်ဗျာဒီ character drawing လုပ်ရှင်တာဒါမှမဟုတ် comic drawing လုပ်ရှင်တာဆိုလို့ရှိရင်လည်း app တွေရှိတယ် 3D drawing sculpting အဲ့လုပ်ရှင်တာဆိုလို့ရှိရင်လည်းအဲ့ဒါနဲ့ပတ်သက်ပြီးတော့ app တွေရှိတယ်ဒီ tablet ရဲ့ power နဲ့သူ့ရဲ့ screen size ကိုကောင်းကောင်းအသုံးချလို့ရတယ် designer တွေဆိုလို့ရှိရင်လည်း mood board brainstorming တွေလုပ်ဖို့အတွက်ကိုယ့်ရဲ့ project idea ထုတ်တာတို့ browsing လုပ်မယ်ဆိုလို့ရှိရင်လည်း Behance တို့ Pinterest တို့ကြည့်ဖို့အတွက်အကောင်းဆုံး portable display ပဲဒီ tablet ရဲ့အနှစ်က display မှာအများကြီးရှိနေတာပေါ့နော်သူ့ကိုဘေးကနေ support လုပ်ပေးနေတာတွေက desk mode တို့multitasking တို့ S-Pen တို့ keyboard တို့အဲ့ဒါတွေ Okay gaming နဲ့ battery life နဲ့ကိုဆက်ပြောမယ် gaming မှာလေဒီ tablet ကတော့မိုက်တယ်ဒါပေမဲ့ touch screen game တွေကိုဒီလောက် screen ကြီးမှာဆိုဖို့ကအဆင်မပြေနေဘူးမပြောတဲ့တမျိုးလေးဖြစ်နေတာပေါ့နော်ဆိုတော့ controller support ပေးတဲ့ game တွေကိုဆော့မယ်ဆိုတော့ပိုကြံပြီးတယ်ဥပမာအဖြစ် PUBG ကိုဒီ tablet မှာဒီတိုင်းလက်နှစ်ဖက်နဲ့ဆော့မယ်ဆိုလိုအနီးနဲ့မှအဆင်မပြေဘူး battery life ကတော့မဆိုးဘူး screen on time 9 နာရီဝန်းကျင်လောက်ကတော့အများတန်းလို့ရတယ် game ဆော့မယ်ဆိုရင်တော့ဒီတဲ့နေမှာပေါ့နော်ပုံမှန် web browsing လုပ်တာ multimedia consumption light graphic design အဲ့လိုလုပ်တာဆိုလို့ရှိရင် battery ကတော်တော်ကောင်းတယ်လုံလောက်တယ်1200 mAh ပါတယ်45 watt fast charging ရမယ် charging ကအရင်ကြီးမမြန်ဘူးဆိုပေမဲ့ tablet ဖြစ်နေတဲ့အတွက်အားသွင်းနဲ့တန်းတန်းသုံးတာမျိုးလည်းအဆင်ပြေတယ်ဒါမှမဟုတ်ညအိတ်တာနဲ့သူ့ကိုအားသွင်းထားလိုက်တာမျိုးပေါ့နော်အဲ့မျိုးဆိုလည်းအဆင်ပြေတာပဲ Okay ဆိုတော့ Samsung Galaxy Tab S8 Ultra ကိုအဆုံးထိထောင်ပေါင်းစုံကနေပြီးတော့ကျွန်တော် review လုပ်ပေးပြီးပေါ့နော်ဆိုတော့ဒီ tablet မှာအားသာတဲ့အပိုင်းတွေအများကြီးရှိတယ်ဒါပေမဲ့သူ့ရဲ့ hardware အရအားသာနေရာတွေကပိုများပြီးတော့ software ကကြတော့ hardware သားနာတော့မသားနာဘူးဖြစ်နေတယ်မသားနာဘူးဆိုတာဒီလိုဗျာဒီလို high end tablet တစ်လုံးစီကနေဘာလို့မျှော်လင့်ထားလဲဆိုတဲ့အပိုင်းမှာဟိုနေနဲ့ဒီနေနဲ့လိုနေတာတွေရှိနေတာဆိုတော့အနည်းချုပ်ပြောရမယ်ဆိုလို့ရှိရင်ဒီ tablet က size အကြီးဆုံး tablet တွေထဲမှာအကောင်းဆုံးထဲမှာပါတယ်ဒါပေမဲ့ perfect တော့မဖြစ်နေဘူးဆိုတော့ဘယ်သူတွေကဝယ်သင့်လဲကို့မှာ laptop တစ်လုံးရှိနေပြီးသားဖုန်းကောင်းကောင်းတစ်လုံးလည်းရှိနေပြီးသားအဲ့ဒါကိုမှ Android tablet တစ်လုံးလိုချင်တယ်ဆိုတဲ့သူမျိုးဒါပေမဲ့အဲ့ဒီလူက professional field တစ်ခုခုอ่ะဆိုလို့ရှိရင်ပိုကောင်းတယ်ပြောနေကြဖြစ်တဲ့ artist တွေ designer တွေ architect တွေ engineer တွေ drafter တွေ creative field ကလူတွေပေါ့နော်သူတို့တွေကဒီကောင်ပို့ပြီးတော့ကောင်းကောင်းအသုံးချနိုင်လိမ့်မယ် laptop ကိုအစားထိုးဖို့မဟုတ်ဘူး laptop နဲ့မလုံနိုင်တဲ့ဟာတွေကိုဒီ tablet မှာကောင်းကောင်းလုပ်ဖို့အတွက်အသုံးချဖို့အတွက်ကိုပြောတာပြီးတော့ entertainment device တစ်ခုအနေနဲ့လည်းတစ်ဖက်မှာကောင်းကောင်းအသုံးချလို့ရတယ်ဈေးကတော့တ
ဒီကောင်းရဲ့ဈေးက24သိန်းဝန်းကျင်ရှိတယ်ဘုတ်ကာဗာကတက်ထပ်ဝယ်ရမယ်ဒေါ်လာ350ဝန်းကျင်ရှိမယ်ဆိုတော့ကျွန်တော်တို့ဗီဒီယိုအခုဒီမှာပြသွားတဲ့အတိုင်းဆိုလို့ရှိရင်စုစုပေါင်းအနည်းဆုံး30စုံလောက်ကြာနိုင်တယ်ဆိုတော့ခင်ဗျားက iPad ကိုမကြိုက်တဲ့သူလားခင်ဗျားက tablet တစ်လုံးကို size အရင်ကြီးတာရှာနေတဲ့သူလားဒါမှမဟုတ်ခင်ဗျားက creative professional တယောက်လားခင်ဗျားအရန်ကောင်းတဲ့ hardware တွေကိုကြိုက်တဲ့သူမျိုးလားအဲ့ဒီမေကွန်တွေကတစ်ခုခုကိုအင်းလို့ဖြေလိုက်တယ်ဆိုလို့ရှိရင်တော့ဒီ TBH Ultra ကိုထည့်ဝယ်ဖို့အတွက်စဉ်းစားသင့်တာတော့သိကြတယ်ဒါပေမဲ့ကျွန်တော်တို့ရှေ့မှာတော့ပြောခဲ့သလိုပဲပေါ့နော်ဒီကောင်က Android tablet ဖြစ်နေတယ်ဆိုတာကိုတော့မေ့မထားစေချင်ဘူး Android တွေရဲ့ UI တော်တော်များများသော app တွေအဲ့ကောင်တွေက tablet ကိုသိပြီးတော့ဘယ်လိုပြောရမလဲ optimize မလုပ်ပေးထားဘူးပေါ့နော် iOS တက်အဲ့တခုလေးညံ့နေပေါ့ဒါကလေ TBH Ultra မှမဟုတ်ဘူး Android tablet အကုန်လုံးမှာဖြစ်နေမှာဆိုတော့အဲ့ဒါတွေအဆင်ပြေတယ်ဆိုလို့ရှိရင်တော့အဆင်မပြေစရာအကြောင်းမရှိပါဘူးဆိုတော့ခင်ဗျားတို့ရောဒီတဲ့အချက်တွေနဲ့ပတ်သက်ပြီးတော့ညင်ညင်တာခုံညင်တာဆွေးနွေးညင်တာမျိုးရှိလားရှိတယ်ဆိုလို့ရှိရင်လည်းထုံးစံနိုင်မယ်အောက်က comment ထဲမှာပဲဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့